မန္တလေးမဟာမြမုန်ဤဘုရားကြီးရဲ့ဝါဆိုချင်းပွဲတော်ဟာဒီနှစ်မှာ95နှစ်တိုင်ခဲ့ပါပြီ။ဒီနှစ်မှာတော့အနေနဲ့အရရက်ကရိုးရချင်းဖွဲ့ပေါင်း400ကျော်ဝင်ရောက်ဆင်နွှဲခဲ့ပါတယ်။အဲ့ဒီအထဲမှာဝါသနာလူလင်အဖွဲ့လည်းအပါအဝင်ပါ။ပြိုမြင့်နုနယ်တဲ့လူငယ်အုပ်စုလေးကရိုးရချင်းလုံးပညာကုန်ခတ်ပြနေတာကိုပရိသတ်ကတောင်းတောင်းဖြဖြအားပေးကြပါတယ်။ဝိုင်းတော်သား6ယောက်နဲ့ရှလပပစော်ကစားပြနေတဲ့အဖွဲသားတွေကြားမှာစီးကိန်းအရှိတောင်အာရှအားကစားပြိုင်ပွဲမှာရွှေတစိမ့်ရခဲ့တဲ့ဝိုင်းဝိုင်းချစ်လဲအပါအဝင်ပါဝါသနာလူလင်အဖွဲဟာမန္တလာမောင်မောင်လို့မြမချင်းလုံးလောကမှာကြော်ကြားတဲ့ဇာဥပမောင်တီထောင်လေ့ကျင့်ပေးနေတဲ့အသင်းဖြစ်ပါတယ်ကျွန်တော်နာမည်ကတော့ဥပမောင်ပါကျွန်တော်အသက်ကတော့အခု66ပေါ့နော်ဒီချင်းပညာကတော့ကျွန်တော်ခုနကပေါ့73 74နှစ်သားလောက်ကစပြီးလေ့ကျင့်တာပေါ့ကျွန်တော်ရဲ့အဖရဲ့ချင်းပညာပါသူရဲ့အမွေပေါ့အမွေကျွန်တော်ယူခဲ့တာပေါ့ကျွန်တော်အခုဆိုရင်အခုနေရာမှာလက်ရှိနေရာမှာကျွန်တော်ချင်းလုံးကလေးတွေကိုတင်ကြတာနှစ်ပေါင်း40ကျော်ရှိပြီဒီချင်းမြညာကျွန်တော်တိမ်ကောပပျောက်သွားမှာကြောက်တဲ့သဘောပဲကျွန်တော်ကပေါ့ဒီကလေးတွေကိုညီတော်မြောက်ပြေပေါ့ဝမ်းသာတဲ့သဘောပေါ့နော်ကျွန်တော်ပီတိဖြစ်တာပေါ့အဲ့ဒီသဘောချင်းမြညာကိုမျှပေးတော့ကျွန်တော်ဒီမှာကတော့ခါချင်းငွေယူပြီးတင်ပေးတာတော့မဟုတ်ပါဘူးကျွန်တော်မေတ္တာနဲ့ပဲတင်ပေးတာပါပဲကျွန်တော်အသင်းကမူပိုင်အသင်းကကျွန်တော်ဝါနာလူလင်ချင်းအသင်းအဲ့တော့ကျွန်တော်ကဝါနာလူလင်ချင်းလုံးကလပ်ချင်းလုံးချင်းယုံဆိုပြီးတော့အဲ့လိုပေါ့လူတိရတော့အဲ့လိုများတယ်ပေါ့ချင်းလုံးနဲ့ပတ်သက်ပြီးအစိုးဆုံးအထောက်အထားကိုတရေခစ်တရာပြူမျိုးဟောင်းထဲကတူးဖို့ရရှိတဲ့ငွေချင်းလုံးလေးကတက်တည်ပြနေပါတယ်ဥမမောင်ဟာမြမရိုးရာချင်းလုံးကစားရာကိုရေရှည်ဆက်ပြီးတည်တက်စေခြင်းနဲ့အတွက်လူငယ်တွေကိုမြေတောင်မြောက်ပေးနေတာဖြစ်တယ်လို့ချင်းလုံးပညာကိုချစ်ခင်မြန်နိုးကြတဲ့သူတွေကလည်းသူတို့ရဲ့သားသမီးတွေကိုဝါသနာလူလင်ချင်းကလပ်မှာစော်ကစားစေပါတယ်ခုနောက်ပိုင်းမှာများသောအားဖြင့်ဟိုဖုံးနေရအကြည့်များတယ်ဖုံးတော့ပဲခစ်စားလာတဲ့အခါကျတော့ဒါတွေကကျွန်တော်ဒီအားကစားဘက်ကိုပေါအောင်လို့ပေါ့တတ်နိုင်ဆုံးစီယုံပြီးတော့ကျွန်တော်လုံနေရအဲ့လိုကျွန်တော်ကလေးတွေကိုစီယုံတင်တာဆိုတော့ဒီခါကျတော့ဥမာခြေပြားတော့ကြမယ်အောင်မင်းဒီနေ့100တော့ရရင်ငါ1000ပေးမယ်နော်မင်းအတော်ဘလောက်ရရင်900ရရင်မင်းငါကိုယူနီဖောင်းလေးချုပ်ပေးမယ်ဝမ်းဆက်လုပ်ပေးမယ်ကျွန်တော်အဲ့လိုစီယုံပြီးတင်ရတာကလေးတွေကိုချင်းလုံးကကျွန်တော်တို့အချိန်တအားပေးရတာလေအချိန်တအားပေးရတယ်ပြီးတော့ကျွန်တော်တယောက်ထင်းနဲ့လည်းမဖြစ်ဘူးကလေးရဲ့မိဘတွေအခုဆိုရင်ကြည်တာမိဘတွေဆိုလဲလာလိုက်တာတနေ့ကုန်တာပဲမိဘတွေကချင်းပညာသင်ခိုင်းလို့အသက်73နှစ်ကစပြီးဆရာဥမောင်စီရောက်နေရတဲ့ဝိုင်းဝိုင်းချစ်ကအခုတော့အရှိတောင်အာရှအားကစားပြိုင်ပွဲစီးကိန်းမှာရွှေတစိမ့်ဆုရှင်ဖြစ်နေပါပြီချင်းပညာကိုတစ်ဖက်ကန့်ခတ်တက်ချင်တယ်လို့ဝိုင်းဝိုင်းချစ်ကပြောပါတယ်ဆရာဥမောင်စီမှာအသက်73နှစ်ကနေစပြီးလေ့ကျင့်ခဲ့ရစားတော့ဝါသနာမပါဘူးအဖေကစုခတ်ခိုင်းတာလေခိုင်းနေဒီမှာကလေးလည်းအများကြီးဆိုဆရာကစုရည်အဲ့လိုစံညင်ကျိုးရင်စုချရည်လေအဲပျော်ပြီးတော့အဲ့အခုဒီခတ်ဖြစ်ဟိုချင်းအရန်ကျွဲပြီးတော့လေအဲ့လိုပရိုကြီးဖြစ်ချင်အသက်16နှစ်အရွယ်မေဦးခင်ကလည်းသူ့အသက်12နှစ်ထဲကချင်းပညာကိုစတင်ခဲ့တာပါအခုတော့ဝါသနာလူလင်ချင်းကလေးရဲ့မျိုးဆက်တစ်လူငယ်တစ်ယောက်ဖြစ်ခြေစွမ်းပြနိုင်တဲ့သူဖြစ်နေပါပြီဒီမှာချင်းလာချင်းပြတော့ဘောဓာတွေကအများကြီးဆိုတော့လေပျော်တော့ပျော်ရဲ့ဒီမှာတမင်ဒီခုနှစ်နှစ်အတွင်းမှာချင်းခတ်ရပျော်တော့ပျော်ရဲ့ဒီနယ်လေးရှောက်သွားရတာပျော်တယ်ဒီလိုမျိုးပေါ့ချင်းခတ်ကိုကဒီလိုမျိုးကိုမရောက်ဘူးတဲ့ဒေတာတွေကိုဒီချင်းပညာနယ်ပဲသွားရတာဆိုတော့လေပျော်တယ်ဆက်ဆက်ဒီလိုမျိုးဆက်အိုကေတွေပလင်းနေခတ်တော့ပြုတ်ကြမမရမတက်ရဲလို့ဆိုပြီးအဲ့အိုကေပုံမှာမတက်ကြီးရငိုးနေအဲ့လိုမျိုးပေါ့ကြောက်ခဲ့ရတာပေါ့ကငယ်သေးရဆိုတာလေအဲ့တော့ကြောက်နောက်ပိုင်းလေးချင်းချင်းများလာတဲ့ခါကျတော့ကိုပိုင်အောင်ကျင့်ရတာပေါ့ဒီကိုလှုပ်တဲ့အရာတစ်ခုဥမောင်မောင်ရဲ့တပည့်တွေထဲမှာဘီရင်းဘီပမှာကြော်ကြားအောင်မြင်တဲ့သူတွေတော်တော်များများရှိခဲ့ပါတယ်ဒါပေမဲ့သူကတော့ချင်းပညာကိုပို့ပြီးပြန်ပွားလို့စိတ်ပြင်းပြနေတော့မှာမြမရိုးရချင်းပညာနဲ့ပတ်သက်လို့သူ့မှာရှိတဲ့စိတ်ကူးစိတ်တန်ရည်ရွယ်ချက်တွေကိုပြောပြခဲ့ပါတယ်ရှင်ကျွန်တော်ဒီချင်းချင်းပညာကိုတော့ကျွန်တော်တော့ဟိုပါပေါ့ကိုတဆွမ်းနိုင်တဲ့လောက်ပေါ့ကိုလုံးနိုင်တဲ့လောက်ကတော့ဆက်ပြီးလှုပ်ရှားသွားမှာပဲအဓိကလည်းကျွန်တော်တော့မွေးထုတ်မှုအပိုင်းပဲကျွန်တော်တော့ကလေးတွေကိုတိုးဆက်စေခြင်းနဲ့ဒီချင်းပညာကိုလည်းကျွန်တော်ဟိုတိမ်ကောသွားမှာကြောက်တယ်ဒါကြောင့်ကျွန်တော်မွေးထုတ်တဲ့တဘောကျွန်တော်မှာဘာဖြစ်လဲဆိုတော့ချင်းပညာကမွေးထုတ်တဲ့အားနည်းတယ်အရင်နဲ့စာအများကြီးနည်းတယ်ကျွန်တော်နည်းသွားရင်ဘာလို့ဆိုကလေးတွေကဘာဖြစ်လို့အားနည်းသွားမှာပဲအားနည်းသွားဘာဖြစ်မလဲပြောက်ွယ်သွားမှာကျွန်တော်တို့ကအဲ့အတွက်တည်တည်လဲထားပါတယ်။နောက်အောင်မြင်မယ်ဆိုရင်လည်းအောင်မြင်သွားမှာပေါ့လေပြောလို့တော့မရသေးဘူး။ကျွန်တော်ဒီအာရှကုန်မှုအနောက်နိုင်ငံတွေထိသွားပြီးကျွန်တော်ပြပြီးပို့အစီအစဉ်လုပ်ထားတာရှိပါတယ်။